ဆရာနာရှင်စန့်ကျင်ရေးဆန္ဒပြသူတွေကဖေဖော်ဝါရီလ17ရက်နေ့ကနမောင်လမ်းမှာရှိခဲ့ကုလသမဂ္ဂရုံးချိန်မှာရှစ်တက်ကြွကြော်နေကြပါတယ်။ဒီကနေ့ဆိုရင်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြနေတာ10ရက်မြောက်သွားပြီဖြစ်ပါတယ်။ဖန်စီခန့်နိုင်ငံခေါင်းဆောင်တွေကိုအများဆုံးပြန်လှုပ်ပေးဖို့ကုလသမဂ္ဂရုံးကတဆင့်ဆရာနာရှင်တွေကိုဖိအားပေးဖို့တောင်းဆိုနေကြပါတယ်။ဆရာနာရှင်ခေါင်းဆောင်တော့တို့ကနိုင်ငံကိုပြန်ပြီးဆွဲတော့ပါနိုင်ငံကိုခိုးတော့ပါကျွန်တော်တို့နိုင်ငံကကျွန်တော်နိုင်ငံမဲကိုနိုင်ငံဆိုပြဒီကောင်တွေကနိုင်ငံကိုအုပ်ချုပ်ခြင်းနဲ့အာဏာသိမ်းခြင်းနဲ့ကျွန်တော်တို့တရားမျှတမှုကျွန်တော်တို့လိုချင်ပါတယ်အဲ့အတွက်ကျွန်တော် UN ရုံးချိန်မှာဆန္ဒပြခြင်းဖြစ်ပါတယ်ခင်ဗျာဒီစစ်အာဏာရှင်တွေအတွက်ကိုကျွန်တော်တို့ဟောတရားမျှတမှုအတွက်သူတို့ကိုဟောဖိအားပေးတာမျိုးလိုချင်တယ်သူတို့တရားဆွဲတာမျိုးလိုချင်တယ် UN တို့ ICJ တို့ကနေပြီးတော့စစ်အာဏာရှင်တွေကိုတရားဆွဲပြီးတော့ကျွန်တော်ထောင်ချပေးပါသက်ဆိုင်ရာဥပဒေနဲ့အညီသေးတယ်ဆိုလည်းသေးတယ်ပေးပေးဖို့အတွက်တောင်းဆိုခြင်းပါတယ်ခင်ဗျာဟုတ်ကုလသမဂ္ဂရုံးချိန်မှာဆန္ဒပြနေတာ9ရက်လောက်ရှိနေပြီဖြစ်ပြီးတရက်ထက်တရက်လူပိုများလာပါတယ်။ဒီကနေ့ဆန္ဒပြပွဲမှာလူဦးရေထောင်နဲ့ရှိပါဝင်ခဲ့ပြီးမနက်9နာရီကနေစတင်ပြီးညနေ4နာရီခွဲထိငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့ပြည်သူတွေကလက်လက်မရှိကြဘူး။လက်လက်မရှိလို့ကျွန်တော်တို့ကကျွန်တော်ရဲ့ဟိုပြည်သူတွေတက်ရောက်ထားတဲ့အစိုးရကိုကျွန်တော်တို့ကဲခြင်းနဲ့ကဲခြင်းတဲ့ကြောင့်အင်္ဂလိပ်လိုလာပြီးတော့ဆန္ဒပြကြတယ်။ပြီးတော့နိုင်ငံကကုလသမဂ္ဂကူလာကတည်းကတမကတွေရဲ့ကျွန်တော်ပြည်သူတွေကိုကဲသိခြင်းရဲ့ဟိုကျောင်းမာရေးကိုပို့ဒီထက်ပို့ပြီးတော့ကျွန်တော်တို့လာပြီးပြည်သူတွေကြည့်လို့ပါဟုတ်ဆရာနာကိုကျွန်တော်ကြာလုံးမှပြောပြချင်ပါတယ်ကျွန်တော်ဆရာနာရှင်ကိုအရင်မုန်းပါတယ်ကျွန်တော်ပြည်သူတွေအခုအမားတို့တွေ့ရတယ်ပဲပေါ့နော်ကျွန်တော်ပြည်သူတွေကကျွန်တော်တိကျောက်တာအစိုးရကိုပဲကျွန်တော်ကဟိုလက်ခံတာကွာဘာလို့လက်စစ်ဘာလို့နေလဲကောင်းဆုံးနေတယ်ကောင်းဆုံးနေတယ်ဘာလို့ဖို့လဲဘာလို့ဖို့လဲစစ်ချုပ်နေဖို့စစ်ချုပ်နေဖို့အဲ့ဒီနောက် UN ရုံးချိန်ဆန္ဒပြသူတွေထဲမှာအစိုးရဝန်ထမ်းတွေဖြစ်တဲ့ပညာရေးလှည့်စင်နဲ့မိသက်တဖွဲ့ကလည်းပါဝင်ခဲ့ပြီးဆရာနာရှင်စန့်ကျင်ရေးရှစ်တက်ကြွကြော်ပြီးပြည်သူတွေနဲ့တသားတည်းရည်တည်ခဲ့ကြပါတယ်။ဆရာနာရှင်တို့လုံးမရှိပါဘူးဒီနိုင်ငံလည်းလုံးမရှိပါဘူးဘူးမအားကြောင့်မို့အကုန်လုံးဝင်းရံပြီးတော့တိုက်ထုတ်မှဖြစ်ပါတယ်ဗျ။ရှက်ဖို့အသင့်ပါပြီလို့ပဲကျွန်တော်ပြောချင်ပါတယ်။ပြည်စုံပြည်တော်စုတစ်ခုလုံးအလုံးမရှိတော့ပါဘူးသူတို့ရှက်သင့်ပြီလို့ပဲကျွန်တော်ပြောချင်ပါတယ်ဗျ။အလုံးတရာမှဝမ်းနေပါတယ်သူတို့တွေပြန်လာဖို့တဲ့အချိန်တန်နေပါပြီအကုန်လုံးကလည်းလိုရှိနေပါတယ်ကျွန်တော်တို့မှခေါင်းဆောင်မရှိပါဘူးအလိုရှိနေပါတယ်ဗျကျွန်တော်တို့တင်မြောက်ထားတဲ့အစိုးရကိုကျွန်တော်တို့ပြန်လိုချင်ပါတယ်ဗျတနိုင်ငံလုံးမှာရှိတဲ့ဆန္ဒပြသူတွေကဆရာနာရှင်တွေကိုစန့်ကျင်တဲ့ကြွေးကြော်အတန်းတွေဗနိုင်းပိုစတာတွေဝတ်စုံတွေတရုပ်ဖော်ပြသမှုပုံစံမျိုးစုံနဲ့နေစဉ်ရှိတဲ့ကြွေးကြော်စန့်ကျင်မှုကအချိန်မြင့်လာပါတယ်ပြခဲ့တဲ့ရပိုင်းတွေကစတင်ပြီးတရုတ်နိုင်ငံအပါအဝင်တန်ယုံအသီးသီးရှေ့မှာဆန္ဒပြတာတွေပိုများလာတာပါညီမတို့ UN ကိုအရင်အားကိုးပါတယ် UN ကညီမတို့ရဲ့ဆန္ဒအမှန်တွေကိုတင်ပြပေးမယ်လို့ယုံကြည်ပါတယ်ညီမတို့အကုန်လုံးအသက်စွန်ပြီးတော့မတောက်မယွန်းနေ့စဉ်လာနေခြင်းဖြစ်ပါတယ် US ကိုတောင်းဆိုခြင်းပါတယ်ညီမတို့နဲ့အနီးကပ်ဆုံးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံကိုလည်းညီမတို့ကိုကူညီပေးဖို့တောင်းဆိုခြင်းပါတယ်ရှင်ညီမတို့နေ့တိုင်းစိတ်ဆင်းရပါတယ်ညီမတို့ညာတိုင်းလည်းညီမတို့ရဲ့ကမ်ပိန်းဖြစ်တဲ့တန်မုံတီးခြင်းကိုလည်းခလေးလေးတစ်နှစ်အရွယ်အစအဲ့ဒါအစကျွန်တော်တို့ပါဝင်ဆင်နွှဲနေပါတယ်ကျွန်တော်တို့နေ့တိုင်းငိုကြွေးရပါတယ်တန်မုံတီးရင်လည်းဝမ်းနေစွာငိုကြွေးပါတယ်နောက်နေ့မနေ့မိုးလင်းရင်လည်းကျွန်တော်တို့ဝမ်းနေပြီးအရင်ဆုံးငိုကြွေးပြပါရှင်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ခံစားချက်တွေကို UN အဖွဲ့အနေနဲ့အများဆုံးကူညီပေးပါစောင့်ရှောက်ပေးပါဝိုင်းဝန်းပြီးတော့ကျွန်တော်တို့အတန်တွေကိုကဘာကိုသိအောင်ပြောပေးပါလို့ပြောချင်ပါတယ်ရှင်တနိုင်ငံလုံးမှာရှိတဲ့အစိုးရဌာနဆိုင်ရာဝန်ထမ်းအများအပြားအပါအဝင်နိုင်ငံတော်အမှားရှိတဲ့တန်းနဲ့ရှိတဲ့ပြည်သူတွေဟာနေ့စဉ်ဆက်အာဏာရှင်စန့်ကျင်ရေးဆန္ဒပြမှုတွေအချိန်မြင့်လှုပ်ဆောင်နေပြီးနောက်နေ့တွေမှာလည်းပုံစံမျိုးစုံနဲ့ဆက်လက်ပြီးဆက်အာဏာရှင်စန့်ကျင်ရေးတွေဇက်တိုက်လှုပ်ဆောင်သွားဦးမယ်လို့သိရပါတယ်ရှင်။